အာလူနဲ့ကြဟင်းခါသည်တွဲစားရင်ဘိုက်ထဲမှာစူပွက်လာမယ်စားစရာအကုန်ပြန်ထွက်လာပြီးအော့အန်ကျင်လားမယူရဲမဆန်နဲ့ဦးဘဲအုံနဲ့ဖရဲသည်တွဲစားတာဟာတေမင်းနဲ့ကစားနေတာပဲအော့အန်လို့အားပြက်ပြီးလဲသွားမယ်နော်တတိထားစားကြစမ်းကြက်သားနဲ့ကြောင်ရသည်တွဲစားလိုက်တာဟာတကူလုံးကြောတွေတက်အောင်လှုပ်လိုက်တာပဲလှုပ်ရှားမရပဲတောင့်တင်းသွားကြင်လားတတိထားစားစမ်းလက်ဖက်တုပ်နဲ့မဲစလီရွက်တွဲစားရင်အစာအိမ်ကလက်ခံမှာမဟုတ်ဘူးအော့အန်ပြီးမျက်နှာပြနှမ်းသွားမယ်အသိဉာဏ်ရှိရှိစားကြပါနို့အေးချောင်းစားပြီးတခွားသီးထပ်မစားနဲ့အဆုတ်ထဲမှာအေးခဲပြီးရင်ကျက်လာလိမ့်မယ်အသက်ရှူရခတ်ပြီးတေကျင်နေတာလားစိမ့်စားဦးနဲ့ရှောက်သည်အချင်းဆိုပြီးရှောက်မစမ်းနဲ့ရင်ဘတ်ထဲကနေအန်ဖက်တွေပန်းထွက်လာလိမ့်မယ်အဆက်ကွဲခြင်းရင်တော့စားလိုက်စိမ့်စားဦးစားပြီးချိုခြင်းတွေရှောက်မဝါနဲ့ဘိုက်ထဲမှာပွက်လောရိုက်ပြီးစားထားသမှပြန်ထွက်လာမယ်အန်ဖက်တွေနဲ့ဘဝဆုံးသွားခြင်းလားတံပြာသီးနဲ့ပဲတကောတွဲစားလိုက်တာလားဘိုက်ထဲမှာဘုံခွဲလိုက်တယ်လို့ဖြစ်သွားမယ်နော်အန်ဂျင်လွမ်းလို့မျက်ရည်တွေကျလာလိမ့်မယ်ဒါတွေရှောင်ကျင်ကြစမ်းပြားရည်နဲ့ပိန်နေသည်တွဲစားတာဟာအစိတ်ဖော်ဆက်လိုက်တာပဲအော့အန်လို့လူးလိမ့်နေရမယ်အသက်နဲ့မလဲနဲ့လို့ငါပြောနေတယ်နော်နိုးအေးချောင်းနဲ့စိမ့်စားဦးတွဲစားရင်ရင်ကျက်ပြီးလူးလိမ့်နေရမယ်နော်အောက်ဆီဂျင်ပြတ်သွားခြင်းလားဒါတွေတွဲမစားနဲ့လို့ငါပြောပြီးပြီနော်